起码江湖酒都不要来。别说现在这妈的，我也姐姐啊，嘟嘟呗。现在双兵没信赖的，这妈来爱情嘛不计较什么，当要为你啊。哼，别开说了，爱不计较，这妈不要。จนเอาไปว่ามาจนเอาไปติ้งท้าจนเนี่ยคือซีซั่นเปลี่ยนเลยไม่ยอมทำแล้วก็เลยไม่ได้ทำเซ็งความว่าโกกะจนเอาด้วยจินะบะเกษาเนอะดีโลบะเปียอ๋อจนตังเงินเจนเดียวกะนายงามมาเนียละอะตุ้ยะมวยนี่เลชิโลจนบะจีก้าวะจนบะดาเมโกกะกะเยโกรันเนบะจียีตัดเนละอุษามวยนี่ละส่งบะจีก้าวโกรันเมชิไลบอเปียอะจนอะลาวทีรอมะจ้วนจินเตบะอุษาเยပြီးတော့ပကြီကားကိုလည်းကျွန်တော်ကမွေးနေ့လက်ဆောင်ကိုယ်တိုင်ရေးပြီးတော့ပေးရအောင်လဲကျွန်တော်အလောက်ထိလည်းအစစ်မမေ့သေးပါဘူးဗျာဟုတ်ပါဗျာဟုတ်ပါပြီအဲ့ဆိုလည်းပကြီကားကြီးကြည့်လေစိုက်တဲ့ပကြီကားရှိရင်ကျွန်တော်ပြောဟုတ်ကဲ့ဆရာဟိုကျွန်တော်ဆရာကိုလေတခုလောက်မေးကျွန်တော်ဆရာကျွန်တော်အဲ့ဒါမေးလို့ရမှာခင်ဗျာမေးလို့ကိုကဘာများလဲဒီလိုပါ။ဟိုတနေ့တော့ကကျွန်တော်နဲ့ပကြီကားလိုက်လူဝဲတဲ့မိန်းကလေးကိုဆရာမှတ်မိရမလားဆရာ။ဟော။ပို့ပြောနေတူလေ။ပို့။သူ့နာမည်ကပို့ဟုတ်လားဆရာ။ကျွန်တော်လည်းနာမည်ပြည့်စုံတော့မသိဘူးဗျ။သူ့ကသူပို့လို့ပြောလို့ဒါကျွန်တော်မှတ်ထားလိုက်တာ။ကိုကကသူ့အကြောင်းဘာသိချင်လို့လဲ။ဟော။ထွေထွေထူးထူးတော့မရှိပါဘူးဆရာ။အဲကျွန်တော်ကဒီလိုပဲပကြီကားလူဝဲခံရတာမျိုးမကြုံဘူးလို့မေးကြည့်တာပါ။ပြီးတော့သူနဲ့ဆရာလည်းရင်းနှီးတဲ့ပုံပေါက်တယ်လေ။အဲ့ဒါကြောင့်မေးတာပါ။ဆရာ။ तू อ่ะဒီပကြီးပြကန်းကိုခဏခဏလာတတ်တာလားဆရာ။อืมဒီမှာပွဲရရှိနေတော့မကြမကြရောက်လာတတ်လေ။ तू ကြိုက်တဲ့ပကြီးကားရရှိနေဝဲ။ပကြီးကားတွေကိုချစ်တဲ့သူတယောက်ဖြစ်မှာပေါ့။ဟုတ်ကဲ့ဆရာ။ကိုယ်ကလည်းအေးဆေးကြည့်အောင်ကျွန်တော်လည်းလှုပ်ဆရာလေးရရှိလို့တွားလိုက်ပါအောင်။အော်လှုပ်ပါလှုပ်ပါဆရာအေးဆေးလှုပ်ပါဗျ။ဟုတ်ပြီ။ဟုတ်ကဲ့ပါဆရာ။choose color မှာအစိမ်းလေး green color ကိုပြင်မယ်။ဒီမှာပြမယ်။နော်။ဒီလိုမျိုးလေးကိုသူအစိမ်းအောင်ရှူ။ဒါရရှိအမှချေ။နော်။အဲ့ဒါလောက်။ဒီမှာပုံနေရတိုင်းနော်။ဘုန်းကြီးပုံဆွဲလေးဘာလုပ်နေရလဲ။ครูบ่ามามาละราเว้ยยูเนาะมะม่าแอดมินตะเปาะไปมั้ยเนาะครับThank you.
ခင်ဗျာမီတင်သွားတယ်အဲ့ဆိုဒီနေ့ပူပုံဆွဲရတော့ပေါ့ဒီမောင်မဘကွန်ပျူတာပြင်စာမုတ်ဆက်ပေးမယ်နော်ဟုတ်ဟယ်လိုလက်ကောင်ဝိုင်းကွန်ပျူတာဆာဗစ်စင်တာပါခင်ဗျာ။ဟော။ဟုတ်ကဲ့ကျွန်တော်ဟိုလေးလိမ့်စာလေးချက်ပြောပြပေးပါလား။ဟော။ဟုတ်ကဲ့ပါဟော။ဟိုလေးကျွန်တော်လူတစ်ချက်လွတ်ပေးလိုက်ပါခင်ဗျာ။ဟိုပြီးတော့ဒီဖုန်းမှာကျွန်တော်ပြဿနာခိုင်းလိုက်မယ်နော်။ရောက်လို့ရှိရင်လေ။ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါ။ကျေးဇူးပါနော်။ကျောင်းကုန်းတကအေးတေးစီလို့ပြောတာ။အဲ့လိုရ။ဟောရ။ဟောမင်းကကခုနကဖုန်းဆက်တယ်။အတူကျောင်းမှာအဲ့ကူနာလာပြင်ပေးပါရယ်။အမင်းသွားလိုက်။ကျော်တယ်မ။လိပ်စာရေးတာ။ကျောင်းကမဆရာမဘော။အဘောက။အေးရ။ဘယ်လိုလဲသွားမလဲတော့။ဆရာမမင်းကိုချိန်လို့လဲရဲလဲလေ။ငါသိပါရယ်ကွာ။ခုပဲသွားလိုက်တော့။အေး။Hello. ဟောမကျွန်တော်ကွန်ပျူတာဆိုင်ဖုန်းနေဆိုပါကျောင်းရှိကိုရောက်နေဘယ်လိုလာမှလဲ။ဟောအဲ့ဆိုလေလုံချုံရင်းကိုကွန်ပျူတာပြင်ဖို့လာတယ်လို့ပြောပြီးတော့ကျောင်းထဲဝင်ခဲ့လိုက်နော်။ဘယ်လိုလာခဲ့ရမှာလဲ။ရှင်ကျောင်းရှိကိုရောက်နေပြီလား။ရောက်တော့ရောက်နေရှေ့မှာမှာ။ကျောင်းရှိမှာ။ဟောအဲ့ဆိုလေခဏဆောင်ကျွန်မထွက်လာခဲ့မယ်နော်။ဟောဟောဟော။ဒီတော့တုံးနေနဲ့မော်နီတာမလာတော့တာကိုမပြန်လာဟုတ်တယ်စစ်စတမ်းဘောဖြစ်လာဆိုတော့ဆိုင်ရီသွားပြီးပြင်လို့စဉ်းပြင်နေတာအော်ကိုခါတိုင်းတော့ဒီမှာပဲပြင်နေကြရှင်ဟိုဒီမှာပဲပြင်ပေးလို့မရအောင်လားကျွန်တော်ကလည်းယူတီအကြီးထွက်လာတော့ဘာမှမပါလာအောင်ဆိုင်ယူသွားပြင်လာတော့ပိုးစင်ပြီဗျာအဲ့ဟိုအဲ့ဆိုခဏလေးနော်ကျွန်မအเจ้าကိုကြည့်တော့ပြောလာ